iPhone 14. ပြောပါပြီ အေးပါအေးပါအေးတော့ငါကဲရောမော်အော်ဂန်နဲ့ပေါ့ဟဲ့ဘယ်ဘယ်ဘယ်ကဘယ်ချစ်ပြတာအေးအေးပြောတယ်ဒါမဲ့ပြောတယ်အပြင်စိတ်ပူတာတကြောင်တုံငောက်ကဲနဲ့သွားတွေ့တဲ့ခါကျလို့ရှိရင်တော့ပေါကဝိုင်းရင်တော့ငါတို့ရှိစုမဲ့စုလေးနဲ့တော့ငါဟာငါ ရှိဘူးကကြတော့မဟုတ်ဘူးဝေဝေးရကြတော့ရှိဘူးအတွက်ကိုပေါ့နော်ဟိုအများကြီးကိုဟိုကိုယ့်ရဲ့ဘေးနားမှာနေပေးတာမိတ်ကပ်စရာတယောက်အနေနဲ့မဟုတ်ဘူးပေါ့နော်အဲ့လိုမျိုးကိုအားငယ်နေတဲ့အချိန်ရောကိုနေမကောင်းဖြစ်နေတဲ့အချိန်ရောဟိုဒီရှူတင်အပြင်ကလွဲပြီးဥမာကိုဘယ်သွားကျင်လဲသူလိုက်ခဲ့ပေးတယ်ပေါ့နော်ကို့အနုနာခံတဲ့သူပေါ့နော်ပြီးတော့ဟိုအလုပ်တွေဆိုလို့ရှိရင်လည်းဥမာရှိဘူး
တော့ तू อ่ะ तू ဖုန်းလေးပျောက်သွားပျောက်သွားတဲ့ခါ तू ဖုန်းတုံးရတာတော်တော်လေးအဆင်မပြေဖြစ်နေရပေါ့နော်အဲ့မှာကိုလည်း तू ပေးမဲ့ပေးမဲ့နဲ့ဆွတ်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 ထိုင်နေအဲ့ဒါ तू iPhone 14လက်ဆောင်ပေးပြတာပေါ့နော်ဘာလို့ဆိုတော့၄နှစ်လောက်လည်းရှိပြီ तू လည်းကိုနွန်းနာခံလာတာပြီးတော့ तू อ่ะမိဘကိုတိကျတဲ့ဟိုမိတ်ကက်စီယာတယောက်ပေါ့နော်အဲ့လိုဆိုတဲ့ခါကျတော့ तू ကိုကကိုလှုပ်ပေးနိုင်တာလေးတွေလုတ်ပေးတာပါဒီတက်မကလည်းသူ့လုတ်ပေးကျင်ပါတယ်ပျော်တယ်ဒါမဲ့ပျော်တဲ့အပြင်ကိုစိတ်ပူတာတကြောင်တုံငောင်းကင်နဲ့တော့တွေ့တဲ့ခါကြလို့ရှိရင်တော့ပေါကောင်ဝိုင်းရင်တော့ငါတို့ရှိစုမဲစုလေးနဲ့တော့ငေါငါငါကျုပ်ကပစ္စည်းကိုအရန်တံမိုးထားတဲ့လူတယောက်လေးအဲ့လိုဆိုတဲ့ခါကြတော့ဟို तू ကကြတော့တနာတက်တယ်တနာတက်တဲ့ခါကြတော့သိရမလားအဲ့လိုမျိုးတုံငောင်းကဲဖုန်းကခဏလေးယူဆက်ပါမယ်ဆိုပြီးယူပါသွားရင်တော့ငေါဘွားကြီးတော့ခွင့်ပြုံးမယ်နော်ပေါ့နော်အဲ့လိုမျိုးလေးတော့သူ့တော့ပြောထားပါတယ်ဝေးတံမိုးတော့ထားနော်လို့သိရမလားအဲ့လိုကောဟိုအစင်ဟိုအရင်ကိုပြပြပြေဆောင်နေတဲ့အနေထားမျိုးမဟုတ်ဘူးလေနော်ဟိုမရှိတဲ့ကြားတွေကသူ့အစင်ပြန်အောင်ကိုလုပ်ပေးချင်တဲ့စိတ်လေးဆိုတဲ့ခါကျတော့အဲ့ဒါလေးသူတမိုးထိုင်ရင်ကိုကကျင်းနေပါတယ်ပူစားတယ်ပူစားတယ်သူကရှုဖို့အမေလို့ခေါ်တာအမေတဲ့သူကအမြင်နဲ့ခေါ်တယ်အမေဆိုတာဟိုတင်းနေစီစီတော့မဟုတ်ဘူးပေါ့နော်သူချစ်လို့သူကဘသူ့ပဲအမေသမီးရလေဖုန်းနှလုံးဝလေအစင်မပြေဘူးတိလားသူတလုံးက Telegram နဲ့ချစ်သူနဲ့ပြောဖို့ညနောက်တလုံးကဆိုအလုပ်ကိစ္စပေါ့နော်အဲ့မှာလည်းဟိုကဗာလဲစိုင်းမရှိရဲ့နှစ်ယောက်ကတော့ iPhone တွေကြိုင်တော့သမီးက iPhone ကြိုင်တင်တာပေါ့အေးပါအေးပါဟုတ်ပါပြီဟုတ်ပါပြီပေါ့နော်အဲ့လေသူ့ကိုဝယ်ပေးပြစ်တာပါဟိုပီတိလေးဖြစ်ရပါတယ်နောက်ထပ်လဲသူ့ကိုကိုအစဉ်ပြေတဲ့ခါကျရင်သူ့လုတ်ပေးမှာပါကြာတာပေါ့လေးနှစ်လောက်လေးအော်အလုပ်တွေကအမှန်တိုင်းပြောရရင်အရင်ကတော့အလုပ်တွေပါတယ်ပေါ့နော်အခုနောက်ပိုင်းအလုပ်လေးတွေဆက်လာတဲ့အပေါ်မှာတော့သူ့ကိုလုတ်ပေးဖို့တော့ကိုဖယ်ထားပေးတာပါဟုတ်အော်သူကမတ်ကကျော်သမီးမတ်ကကျော်ကလည်းရွှေဘိုးရဲ့ကျေးဇူးရှင်ပဲရွှေဘိုးအမြဲမိတ်ကလေးနဲ့နောက်ပိုင်းကျတော့ဟိုမတ်ကသူကမအောင်မအားဝဝေကိုထည့်ပေးတယ်ဟိုမှာရွှေဘိုးကတကယ်ပေါ့ဟိုကရွှေဘိုးမှာအနောက်မှာကုညီမဲ့သူမရှိတဲ့အချိန်တုန်းကလည်းသူလိုက်ခဲ့ပေးတယ်အဲ့လိုမျိုးသူကမိတ်ကက်စီယာတယောက်နေနဲ့မဟုတ်ဘူးဝေယဝတ်စာနဲ့သူကောင်းလိုက်လုပ်ပေးတယ်ပေါ့နော်ကို့ကိုသူကအမတယောက်လိုညမတယောက်လိုသဘောထားတယ်ဥမာနေမကောင်းဖြစ်တဲ့စိတ်တကြားဟင်ကြလို့အမေဘာဖြစ်လို့အဲ့လိုစိတ်ကြီးထိနေရလဲတော်တော်ဟိုနော်အာသူကဆုံးမသေးတာအဲ့လိုဆိုတော့အနေမကောင်းဖြစ်တဲ့ခါစားအဲ့လိုမျိုးဘေးမှာပေါ့နော်ချမ်းနေချမ်းတယ်လို့အေးလဲအေးတယ်လို့အဲကိုအဲ့လိုမျိုးသူအနားမှာလိုက်ပြီးဂူးဆိုင်ပေးရှာပါတယ်ဟုတ်အဒီကံလာတော့အမတည့်ရဲ့အတိုင်းပဲအစင်မပြေပါဘူးအကုန်လုံးကတော့လေဒါမှတခြားရှုပ်ဖို့အလုပ်လေးတွေပါလိမ့်လက်ရှိတဲ့ခါကျတော့ပေါ့နော်အဲ့လိုမျိုးလေးတူတက်ကိုဖယ်ဖယ်ထားပေးပြစ်တာပေါ့အဲ့လိုလည်းမဟုတ်ပါဘူးရှိမဟုတ်လေကိုကိုချွတ်တဲ့သူတယောက်ကိုလေကိုအရန်ပြေဆောင်နေမှပေးတာမျိုးတော့မဟုတ်ဘူးကိုမရှိရကြတဲ့တူတက်ကိုဖယ်ပြီးပေးတာအဲ့ဒါလေးကသူတို့လည်းတမိုးရှိမယ်ရွှေဘိုးတို့လည်းတမိုးရှိမယ်လို့တင်တယ်ဗောနော်ဒီလိုကာလမှာတော့ပတ်စံဖြုံနိုင်တဲ့အနေအထားမျိုးရွှေဘိုးမှာမရှိဘူးကိုလည်းကြောထောင်းနောက်ခံလည်းမရှိဘူးပြီးတော့ဟိုအောင်မြင်နေတဲ့သူတယောက်လည်းမဟုတ်ဘူးဗောနော်ဒါမဲ့လုပ်ပေးချင်တယ်ဆိုတော့စိတ်တခုကဘာပဲဖြစ်ဖြစ်ဟိုဖြစ်သွားတယ်လို့ရွှေဘိုးကတော့ထင်ပါတယ်ဟုတ်ငါခက်ခဲရတာခက်ခဲရတာအများကြီးပဲဒါမဲ့တော်ပါပြီမျက်ရည်မချူချင်ပါဘူးမီဒီယာမှာသိရမလားဒီလိုပါပဲအခုချိန်ကြီးလည်းရုံးကန်စူးစမ်းနေရတော့မှာပဲပြပြေစုံနဲ့ဘွားတော့မဟုတ်သေးဘူးဗောနော်ဒါမဲ့မသိမချင်းတော့ရုံးကန်ရအောင်မဲစူးစမ်းရအောင်မဲအဲ့တော့အရွှေဘိုးမှာဟိုရွှေဘိုးချစ်တဲ့ပရိသတ်လူနည်းစုလေးရှိရယ်ပေါ့နော်အဲစိတ်နဲ့ပဲရွှေဘိုးရက်တည်နေပါတယ်စူးစမ်းနေပါတယ်ဟုတ်တော့နေပေါင်းတထောင်ရှိဆယ်နှစ်ဆယ်စုဆယ်ဆယ်နှစ်တော့ကြော်ပြီးပေါင်းပါရဲ့ဟုတ်မီဒီယာမှာကြောင့်တော့လူတိုင်းဟာအဆင်ပြေတာကိုချပြကြရတဲ့သူရှိရယ်အဆင်မပြေတာကိုချပြကြရတဲ့သူလည်းရှိရယ်ရွှေဘိုးတို့နောက်မှတက်လာတဲ့မောင်လေးညီမလေးတွေမှလည်းအခက်ခဲရှိခြင်းလည်းရှိမယ်အဆင်ပြေတာရှိခြင်းလည်းရှိမယ်ဟိုတယောက်နဲ့ကြောင့်ကုသိုလ်ကံခြင်းလည်းမတူဘူးသူတို့ဘွားပေးတဲ့ကံလည်းမတူဘူးနောက်တစ်ခါကြတော့အခုခေတ်မောင်လေးညီမလေးတွေကအရန်ကိုအရေးချင်းရှိရယ်စူးစမ်းတဲ့စိတ်ရှိရရှင်ဘူးကတော့အဲရှင်ဘူးလေးလောင်မှာအရန်နေတယ်ပေါ့လေးလောင်မှာလည်းအရန်နေတဲ့ခါကျတော့ဖြည်းဖြည်းဖြည်းချင်းဥမာ Facebook တုံးတာတို့ဟို TikTok တို့ဒီဟိုပေါ့ဟိုမှာ Instagram တို့တုံးတာတော့မှာ page တွေတောင်ရှင်ဘူးကောင်းကောင်းကြွညံ့ချင်တယ်မတုံးတက်ဘူးဒါကနေကြွညံ့ချင်တုံးတက်တဲ့ခါကျလို့ရှင်အလုပ်လုပ်ရတော့ပို့ပြီးတော့ကောင်းတယ်ပေါ့နော်ဒါလေးကလည်းဟိုပညာပိုင်းနဲ့ပတ်သက်တာပေါ့နော်ဒါလေးညီမလေးညီမလေးအရန်တော်တယ်သူတို့စီကပြန်လေးလာနေရတာဆိုတော့လေနောက်မှတက်လာလို့ရှိရတက်လာလို့မဟုတ်ဘူးကိုကကိုမဖြစ်သွားဘူးဆိုတာကလည်းကံနေညံနေစမ်းနေလည်းပါတယ်နောက်တစ်ခါကိုကိုယ်တိုင်စူးစမ်းအောက်ထုတ်မှုကိုရဲ့လေးလောင်မှုအားလည်းလိုအပ်တယ်လေကိုကလေးလောင်မှုအားနေတဲ့ခါကျတော့ဟိုမြန်မြန်တော့ရှိမရောက်နိုင်ဘူးပေါ့ဒါမှမဟုတ်ရှင်ဘူးတော့ကျေနပ်ပါတယ်ကိုကကိုအလောက်ကအဆင်ပြေပြေဒီလိုပဲလုပ်နေတာအရင်တော့ပါလဲမကြည့်ပါအောင်ပျော်တယ်ပေါ့
ตัวโจติบีตาโจติบีตาบ่อะหน่าเวตัวปูซาราโอ้ไอ้ตะคูเวปูซาราชิบัวจาโนตู่อะหน่าเวบีเยจันนาโนชิบัวตู่เสียตะคูตะคูปูซาเนตู่เวเยมุลีซาจินเนโอคีตอเรโซเลตัวนี่ยังเวจูยาโกตะตองเวโบ2000โมเซยเยโซเวตู่นะตู่เยเมกะโบวากงเนบีอะหล่าเมตู่อไนจินโนกาวเนบ่อเนาะบูเวยาล่ะဘူဝီကကျတော့ကိုယ့်ရဲ့အရင်းနှီးဆုံးလူလို့ပြောလို့ရတယ်ပေါ့နော်ပြီးတော့ကိုရွှေဘိုးဆိုရင်ကိုကြီးကိုရာတွေကဆိုသူတိုင်ပင်ဖြစ်တယ်ပြီးတော့သူကအနောက်မှာအမြဲရှိနေတာဆိုတော့ကိုယ့်ရဲ့ကောင်းခြင်းဆိုးခြင်းကိုသူအမြဲသိရယ်ဥမာပေါ့နော်ရွှေဘိုးနဲ့တော့ရတယ်တချို့လုပ်တယ်ဆိုအရင်ပင်မနိုင်ရှိရယ်အာတခါလေးကြလို့ရှင့်သူခေါင်းတော့မပအောင်သူအိတ်ကလေးကိုသူချပြီးအိတ်တယ်ကိုရီနှစ်ယောက်သားပေါ့နော်အလုပ်တွေပင်ပင်မန်းလုပ်ကြရတယ်ပေါ့အဲ့လိုမျိုးနေဘူးလေးလည်းလှုပ်လှုပ်ကြရင်မိုးရရလည်းလှုပ်ကြရင်နှစ်ယောက်လုံးပင်ပန်းလာဒါပေမဲ့သူဘယ်တော့မှမငြင်းညူဘူးပြီးလို့ရှိရင်အနုပညာကြီးဆိုလဲဥမာရွှေဘိုးအလုပ်လုပ်တယ်ဆိုလဲဝေဝေးဒီလောက်ကလေးရရဲဆိုသူဘယ်လိုခေါမလဲဟိုကျဉ်တ်တယ်ပေါ့အပြုံမပြတ်ဘူးပေါ့နော်အဲ့လိုမျိုးအနားမှနေလာလေးနှစ်လောက်ရှိပြီဆိုတော့သူ့အတွက်ကိုအများကြီးလုပ်ပေးဖို့လုပ်ပေးချင်သေးတယ်ပေါ့နော်ဟုတ်နော်တော်တော်ခံပါတယ်တော်တော်ခံပါတယ်ပြီးတော့ရွှေဘိုးဒီဟိုပါလေပြုံးနေမှာစိုက်ကဲမောက်တယ်စိုက်ကဲမောက်တော့လက်တွေလက်ဒဏ်ရာရတယ်ဒီမေးစီတွေရောဒီလက်တွေရောဒဏ်ရာရတဲ့အချိန်မှာသူစီးတွေအကုန်ထည့်ပေးတာတိရအဲ့လိုမျိုးပေါ့နော်ချက်ချင်းဖေးနှောင်းမှာပြေးလာပြီးတော့လေးတိရအဲ့လိုနှုတ်ထွင်းမှုကဘာနဲ့မှမရှိမလဲနိုင်ဘူးပေါ့နော်အရွှေဘိုးချက်ချင်းကာရိုက်ကိုဆက်ရိုက်ရတယ်အဲ့လိုမျိုးခဏလောက်နားပြီးနားရွက်လောက်နားပြီးချက်ချင်းဆက်ရိုက်ရအဲ့လိုမျိုးအချိန်တွေမျိုးမှာသူကကိုမင်းရောအရွှေဘိုးကားမလိုက်မောင်းမင်းအကိုပေါ့နော်သူတို့ရဲ့မေတ္တာတရားတွေတွေ့ရအထူးကအမလူတစ်ယောက်ကဟိုဘယ်လိုခေါ်မလဲမေတ္တာတရားနဲ့လှုပ်လှုပ်ကြတာပေါ့နော်ငွေချင်းရလို့ဆိုတာမျိုးမဟုတ်ဘူးရွှေဘိုးကဘယ်လောက်ပေးနိုင်မှာလဲသူ့ဘဝကြီးပြောင်းလဲတော့မလုပ်ပေးနိုင်ဘူးလေဒါပေမဲ့သူမေတ္တာတရားနဲ့အပြန်နဲ့ရွှေဘိုးကိုချစ်ကြရတဲ့အတွက်ပြီးတော့လိုတဲ့ချိန်တိုင်းမော်လေးစားခြင်းနဲ့သူ့မှာပြည့်ပြည့်ရွယ်လာပေးတယ်အဘိုးဘေးရဲ့ဒီနေ့ငါဖျားပန်းလေးထိုးခြင်းနဲ့ဒါဖလေးလို့ခြင်းနဲ့ဆိုသူကဟိုမှာလဲဟိုသူ့အိမ်နားမှာရှိရခါသူဝယ်ပြီးနာပို့ပေးအဲ့လိုမျိုးလေးကို့ပေါ်မှာကောင်းတာလေးအများကြီးရှိပါတယ်ဟုတ်ဟုတ်ကဲ့အမတို့မိညာကိုမနဲ့ကျေးဇူးအများကြီးတင်ပါတယ်အားပေးတဲ့ရွှေဘိုးပရိသတ်တွေကျေးဇူးအများကြီးတင်ပါရှင်